္ဂလာပါကျွန်တော်ရဲ့ My Journey ဆိုတဲ့ channel ရဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်သွားမှာကတော့ထိုင်းလာဦးနယ်ဆက်ဝေချိုင်းဆိုတဲ့မြို့လေးကနေ Lepra Panty ကိုတညအိမ်နဲ့ရ slow boat စီးမှာဖြစ်ပါတယ်ပြီးခဲ့တဲ့အပိုင်းမှာကတော့ပါပြီးသွားပြီပေါ့နော်ကျွန်တော်ချင်းရိုင်းရနေပြီးတော့ဒီဝေချိုင်းမြို့လေးကိုဘယ်လိုကုန်းလမ်းလေးပတ်စကားတစ်ဆင့်စီပြီးတော့လာလဲဆိုတာကိုကြားခဲ့ပြီးပါပြီအခုဒီတစ်ပိုင်းမှာတော့အဓိကအဖြစ်ပေါ့နော်ကျွန်တော်လေးစားစီရနေပြီးတော့ပထမညအေးရမယ့်ရွာလေးတီကိုရိုက်ပြပေးသွားမှာပါညဘက်အချမ်းထိုင်းပိုင်နက်ပါဘယ်ဘက်အချမ်းတော့လာဦးပိုင်နက်ပါအေးကမနက်7:00နာရီတော့ပတ်စားထွက်တယ်ပေါ့နော်အေးရတော့တမ်းမြချင်းကီလိုမီတာ10လောက်တော့သွားပါတယ်အမြင်ရတဲ့အတိုင်းပေါ့နော်26ကီလိုမီတာလောက်သွားတယ်ရှည်ဆုံးလည်းဖြစ်တယ်ဆိုတော့နည်းနည်းညင်မနှိမ့်လို့ပြောလို့ရပါတယ်ဒီဗီဒီယိုလေးမှာကျွန်တော်တို့တူမဲခေါင်မြေချောင်းတစ်လျှောက်လာဦးမြို့ငယ်လေးတွေရွာလေးတွေတောတွေတောင်တွေကြည့်ရှုခံစားမှာဖြစ်ပါတယ်မဲခေါင်မြေတစ်လျှောက်ဘယ်လောက်လှလဲဆိုတာလိုက်ကြည့်လိုက်ပါဦးတော့လာဦးမဲခေါင်မြေရဲ့ fighter လေးတွေအခုမြင်နေရတဲ့တရားတော့ကျွန်တော်ပထမဗီဒီယိုမှာဖြတ်ခဲ့တဲ့နံပါတ်4ထိုင်းလာဦး friendship တရားပါနံပါတ်4ချစ်ကြည်တရားပေါ့နော်မနေ့ကကျွန်တော်ဒီတရားပေါ်နေဖြတ်ခဲ့တာပါfor the bus driver. So it's kind of fast down the journey, right? Got on the phone back. Now the water level is quite high, so just after the rain. Maybe something else. ခုနေရတော့ဒီကြောင်းတစ်ချောင်းမှာညအချင်းဆုံးနဲ့ရေစီအကျဉ်းဆုံးပေါ့နော်ဝေချိုင်းနေဆက်ဆက်ထွက်ချင်နိုင်ခွက်လောက်အတွင်းမှာဒီနေရာရောက်ပါတယ်ကျန်တဲ့တောက်လျှောက်ကတော့ဒီလောက်ညချင်းပြီးတော့ရေစီကျန်းတာနေရာတော့မတွေ့တော့တော့ပါရှူခင်းလေးကအရင်တော့တာရလှပပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတော့လာပေါ်နိုင်တဲ့မဲခေါင်မြေကြောင်းတစ်လျှောက်ရဲ့တောတောင်ရင်းမိတဘာဝလှပလေးကိုကျွန်တော်တို့တူခံစားကြည့်ရှုကြပါဦးမြင်တွေ့နေရတဲ့မြို့လေးကတော့နိုင်ငံရဲ့နောက်ဆုံးရွာလေးပေါ့နော်။ဒါပြီးလို့ရှိရင်တော့တော်ကြီးပဲရှိတော့ပြီးတော့ပြက်ကတရားရကန်တော့လာဦးဘိုင်းနဲ့ထဲရောက်သွားမှာပါ။ဒီထီကတော့ပြက်ဘက်ကလာဦးဘိုင်းညာဘက်ကထိုင်းပိုင်းပေါ့နော်။
လေဦးအပြင်မှာရှူခင်းကြည့်တာလည်းနေပူလာလို့လေထဲသွားမယ်ပေါ့နော်ဒါတော့ကျွန်တော်ရဲ့လေဆရာကြီးဒီထဲမှာတော့အဆင်ပြေလို့ပဲစကားဝိုင်းပြောတဲ့လူနဲ့ပေါ်လာလေးဖြစ်သွားတာပေါ့နော်ဖဲရလို့လည်းရတယ်စူပြီးတော့ဘုံတော့တိတ်မသိပေမဲ့လည်းဒီဘောတော့ချင်းကြီးသွားတာပါပဲတန်းတန်းပြီးသွားတာပေါ့နော်ကျွန်တော်တို့တရားဒီမှာရှိတဲ့ခိုင်လေးတော့ supply base ပေါ့နော်။အောက်ဆဲပြုတ် AEB ရတယ်။ဒါတော့ engine ကန်ပေါ့နော်။ engine ကတော့ Hino Japan engine ။ဒါကြီး engine တွေတင်ထားတာပါ။စီတိုင်ကြီး3လုံး battery 2လုံးနဲ့ဒါတော့ engine ကန်ဖြစ်ပါတယ်။နောက်မှာတော့လီမီတာစုတွေတိုက်လာတယ်ပေါ့နော်ပြီးရင်ဒီဘိုကန်ဒီချိုးကန်ပေါ့အခုလေးရချက်ဖို့ပြင်နေတာပါဒါကနောက်ဆုံးဟိုင်းလာကိုချက်ပွင့်ပေါ့နော်လေးစရာဘာပြီးစင်းတော့ပေးတာတွေ့ရပါတယ်ဒီလိုလို့ဆိုရင်တော့လုံးဝလောက်ပိုင်းနဲ့ထည့်ရောက်ပါပြီပေါ့နော်ဒီချက်ပိုင်းမှာစေးတွေလာတက်ရောက်ပါတယ်ဘုံတော့လာဦးကြီးပါပဲအစားပြစနက်လေးပါလေးတော့ရတယ်ပေါ့နော်ကျွန်တော်ဖွဲ့လဲနည်းနည်းတော့ဝယ်စားလိုက်ပါတယ်စီးရတော့9တောင်း770,000 ပြီးတော့ဒီဆက်ထွက်လာတာပေါ့နော်အခုချိန်ဆိုရင်တော့ကိုဘက်ကန်ဒီဘက်ကန်နှစ်ဖက်လုံးကတော့လာဦးပိုင်းနဲ့ဖြစ်သွားပြီပါဒီထဲမှာတော့တောက်လာစားလိုက်ပဲခုလိုလာဦးရွာတေးလေးတွေပါနှစ်ဖက်လုံးကတောင်ကုန်းတွေထူတတ်ပါတယ်တော်တော်လေးအဲ့တော့ကားလမ်းပေါက်ဖို့ဆိုတာလည်းနည်းနည်းခက်မဲ့သဘောတော့ရှိပါတယ်အတက်ဆင်းများမယ်ပေါ့နော်ကားနဲ့သွားမယ်ဆိုရင်ရှူရင်းတွေကတော့လှပါတယ်ဒီကောင်ရတော့နေပူစားတော့ကုန်းဘက်ပေါ်မှာဒီရထိုင်တော့တဲရတာရတဲ့နေလေးပေါ့
ဒီသင်္ဘောကိုဗမာနိုင်ငံထူရစ်ဇမ်လုပ်တဲ့လူတွေဆိုသိပါလိမ့်မယ်အရင်က AR ပြထဲမှာဆွဲသွားဘူးတဲ့ပန်တော်သင်္ဘောဖြစ်ပါလိမ့်မယ်အခုတော့နာမည်ပြောင်းပြီးတော့ချမ်ပါပန်တော်ဆိုပြီးတော့အဲခေါမြစ်ထဲမှာစိန်ခဲသင်္ဘောအနေနဲ့ဆွဲနေတာတွေ့ရမှာဖြစ်ပါတယ်ဒီရွာလေးကိုကြည့်ကြည့်ပါ။တောင်ကြားထဲမှာကြီးတဲ့ရွာလေးလိုမျိုးပေါ့နော်။အရန်ခေါင်မော်ရပါတယ်။အခုကျွန်တော်တို့လှေဆိုင်ကတ်တာဖြစ်ပါတယ်။ဒေတာကန်လာကိုကောင်းလေးနှစ်ယောက်ဆင်းมาဖြစ်ပါတယ်။သူတို့ကြည့်ရတာခိုင်းမှလုတ်တော့ပြီးတော့သူတို့ရွာကိုပြန်လာပုံရပါတယ်။ကျွန်တော်ဗမာနိုင်ငံကချင်းနေမြေကြောင်တစ်ချောင်း AR မြေကြောင်တစ်ချောင်းမှာနေတဲ့ရွာလေးတွေနဲ့အရန်ကိုဆင်တူပါတယ်။သူနေမှု lifestyle နဲ့တိတ်မကွာပါဘူး။သူတို့ကြွားလေးရဲ့နေရာတော့နေရာတဲ့အတိုင်းပဲရန်အောင်တိတ်ဆိတ်အေးချမ်းပြီးတော့လိုရီတောင်လေးကြားမှာရှိတယ်ပေါ့နော်ကဲကျွန်တော်ခီးဆက်လိုက်ပါအောင်မယ်ခုနေ့4နာရီဝင်ချင်းရှိပါပြီကျွန်တော်တို့ညအိမ်နာမဲ့ဘက်ပန်းဆိုတဲ့ရွာလေးနာကိုချင်းကပ်လာပြီပေါ့နော်ဘက်ပန်းဆိုတဲ့မြို့ငယ်လေးပေါ့အမှားတော့ရွာတတလောက်ပဲရှိပါတယ်အဓိကကတော့ဒီရွှေပေါ်မှာမူတည်ပြီးခီးသွလုပ်ငန်းလှုပ်ရှားတဲ့မြို့လေးပေါ့နော်ဒီမြို့လုံးကတဲခုကန်လေး resort တွေ guest house တွေနဲ့ကြီးပါပဲဒေသခံလည်းလူနေထိုင်မှုနည်းတဲ့ပုံရောက်ပါတယ်မြင်နေရတာလှေစိတ်ပေါ့ကျွန်တော်တို့အဲ့စိတ်ကိုစိုက်ကပ်မှာဖြစ်ပါတယ်ဒီရွာမှာအကုန်လုံးတ냐အိတ်ချရမှာဖြစ်ပါတယ်နောက်နေ့မနေ့ကျလို့ဆိုလို့ရှိရင်ဒီချင်းပြီးဆက်ထွက်ရမှာပေါ့နော်လက်ပရပန်ကိုအခန်းနေရတော့ကိုစီစဉ်နဲ့ကိုစီစဉ်ရတာပါကျွန်တော်ကတော့အခုဒါနေပြီးတော့ကျူတင်ပြီးလို့ booking လုပ်ထားပါတယ်
ဒီစိတ်တက်ချင်မှပဲတက်ဆိုင်ရဟိုတယ်တွေကနေပြီးတော့ဒါကျူတဲ့ကားလေးတွေရှိပါတယ်ဟိုတယ်မစီစဉ်ရသေးဘူးဆိုလို့ရှိရင်လည်းအဲဒီမှာဟိုတယ်အခန်းလိုက်ရောင်းနေတဲ့ပွဲစားလေးတွေလည်းရှိတယ်ပေါ့နော်သူတို့ရှိရနေပြီးတော့ on the spot အခန်းပြုလို့လည်းရပါတယ်ဒါတော့ဟိုတယ်ကလာကျူတဲ့သူတို့ကတူ track တွေပေါ့နော်မေခွန် backpacker villa မေခွန် The private room you can someone get in the back. Oh, it's it was. Yeah. ကျွန်တော်ဟိုတယ်ကတော့ဒီအပေါ်တစ်ခုလေးမှာပဲရှိတော့ဘောက်ကူပဲနှိုင်းလျှောက်သွားလိုက်ပါတော့တယ်မျိုးလေကောင်အစီကားဆုံးနေရာလို့ပြောလို့ရပါတယ်ဒီကြွားလေးရဲ့ကျွန်တော်ဟိုတယ်ရှိသွားတဲ့လမ်းမှာလမ်းနေရာညင်းတဲ့အတိုင်းပဲဟိုးပမာနိုင်ငံအရင်ကလမ်းနေတိုင်းပဲအခုလည်းတူပါပဲပမာနိုင်ငံဒါတော့ကျွန်တော်ရက်တဲ့လေးစိတ်ကိုပေါ်စီရညင်ရတာပါကျွန်တော်တာရလာပါပါတယ်ကျွန်တော်တဲတဲ့ဟိုတယ်ရှိရလမ်းပေါ့နော်ဒါကျွန်တော်ဟိုတယ်ဝင်သွားပါအဲ့ဒါ hostel မှာတဲတာပါ in riverside hostel ဆိုတဲ့ hostel လေးပါတညကိုပတ်300ပေးရပါတယ်မနက်စာ breakfast လည်းပါပါတယ်ဒီကနေ့ခုပေါ်မှာပဲရှိပါတယ်ရှူခင်းအရင်ကလာပါတယ်ကျွန်တော်ဗီလိုလေးကိုဒီနေ့ဒီနေရာမှာပဲရှင်းလာပါရစေနောက်ပိုင်းတွေမှာမနေ့ဖြန်သွားမဲ့ back band နေပြီးတော့ labran band ထိသွားမဲ့ခီးစဉ်လေးကိုလည်းဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြပါအောင်လို့တိုက်တွန်းနှိုးဆော်ပါရစေအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ် thank you bye bye